အားလုံးမင်္ဂလာပါဒီနေ့ဆရာတို့လေ့လာရမယ့်အတုံးလေးကတော့2-2ဆိုတဲ့အတုံးလေးကိုနမူနာဝါကျလေးတွေနဲ့ရေးဖွဲ့ပြီးတော့လေ့လာမှတ်သားကြရမှာဖြစ်ပါတယ်။ ဒီ2-2ဆိုတဲ့အတုံးလေးကိုသုံးတဲ့အခါမှာရှေ့မှာစက်ကျက်ရဲ့ MSR ဝက်ဝဲစတဲ့ဘီဂရီယာရဲ့ရှိနေမှာဖြစ်ပါတယ်။2ရဲ့နောက်မှာတော့အက်ဂျက်တစ်လိုက်ပြီးတော့2ရဲ့နောက်မှာတော့ပဝန်းလိုက်ပါတယ်။ဒီ2-2လေးကိုဆရာရဲ့ဆရာဆရာကြီးဦးမြကျိုင်ပေးတဲ့အတိတ်ပဲလေးနဲ့ဒီနေရာမှာဆရာတို့လည်းပဲကောက်ယူကြည့်ကြရအောင်။2-2ကိုအတိတ်ပဲပေးတဲ့အခါမှာဆရာကြီးကတော့လွန်းလို့လုံမရဘူး
ပြီးတော့ 2 plus ပဝန်းကိုတော့လုံးလို့မရဘူးလို့အဲ့လိုအတိတ်ပဲကောက်ပါတယ်ဒီတော့ဆရာတို့ဒီအတိတ်ပဲလေးနဲ့နမူနာဝါကျလေးတွေရေးဖွဲ့ပြီးတော့မှတ်သားကြည့်ကြရအောင် This green tea is too hot to drink This green tea is ဒီရေနွေးချမ်းကားတဲ့ too hot ပူလွန်းလို့ to drinkတော့မရဘူးဒီမှာ too hot ဆိုတဲ့ two plus adjective ကိုပူလွန်းလို့လို့အဲ့လိုကောက်ပြီးတော့ to drink ကိုတော့တောက်လို့မရဘူးလို့အဲ့လိုကောက်ထားပါတယ် This curry is too salty to eat This curry ဒီဟင်းကားတဲ့ is too salty ငံလွန်းလို့to eat စားမရဘူး too too ရဲ့အသုံးလေးဖြစ်ပါတယ် this box is too heavy to lift this box is ဒီတစ်တာက too heavy လေးလွန်းလို့ to lift မမရဘူး too too ရဲ့အသုံးဖြစ်ပါတယ်This problem is too difficult to solve. This problem is ဒီပြဿနာက too difficult ခက်ခဲလွန်းလို့ to solve ဖြေရှင်းလို့မရဘူး. too too လွန်းလို့လုပ်မရဘူးဆိုတဲ့အတုံးလေးဖြစ်ပါတယ်. Your question is too difficult to answer.Your question is, မင်းရဲ့မေးခွန်းက too difficult. ခလွန်လို့ to answer. မဖြေနိုင်ဘူး. Political affairs are too complicated to understand. Political affairs. နိုင်ငံရေးကိစ္စတွေကတဲ့Too complicated. ရှုပ်ထွေးလွန်းလို့ to understand. နားမလည်ဘူး။နားလည်လို့မရဘူး။အဲ့တော့ too too ရဲ့အသုံးလေးကိုဒီနေရာမှာနမူနာဝါကျလေးတွေနဲ့ရေးဖွဲ့ပြီးတော့မှတ်သားလိုက်တာဖြစ်ပါတယ်။ဒီနေ့ဆရာတို့လေ့လာလိုက်တာကတော့ too too ဆိုတဲ့အသုံးလေးဖြစ်ပါတယ်။ဒီအသုံးလေးဟာအင်္ဂလိပ်စာလေးလာနေတို့သည်အတွက်တောင်းတနေရာမှာအထောက်အကူပြုလိုက်မယ်လို့မျှော်လင့်မိပါတယ်အထောက်အကူဖြစ်ပါစေခင်ဗျာ